Engineering စာပေပညာရပ်ဖြင့်အသက်မွေးကြောင်းပြုလုပ်လို့သူများအတွက်တက်ကိုတက်ထားရမယ့်စာပေ equipment အသုံးပြုနေတွေကို theory practical ကြာသင်ကြားပေးနေတဲ့ TMO Engineering စာပေ training batch 52ကို January လ10ရက်နေ့မှာဖွင့်လှစ်မှာဖြစ်တဲ့အတွက်ကြောင့်စတင်စီရင်ပေးနိုင်ပြီဖြစ်ကြောင်းသတင်းကောက်ပါလိုက်ပါတယ်ခင်ဗျာသင်တန်းကြီးကတော့2,800,000ကျပ်ဖြစ်ပါတယ်သင်တန်းနေရာကတော့အမှတ်7ဒုက္ခလန်အင်းစိန်ဖောက်ကန်မှာပဲဖြစ်ပါတယ်သင်တန်းကာလကတော့စနေတနင်္ဂနွေ၄ပတ်တစ်လတက်ရမှာဖြစ်ပါတယ်ခင်ဗျာအထူးစီစဉ်နေနဲ့ရက်တိုသင်တန်းတက်ရောက်လို့သူများအတွက်10ရက်နေ့ကနေ16ရက်နေ့အထိဇာတ်တိုက်သင်ကြားပေးမဲ့ TMO Engineering စာပေ training batch 53ကိုလည်းတက်ရောက်နိုင်ပါတယ်ခင်ဗျာသင်တန်းသားဥယေကန့်သက်ထားတာဖြစ်တဲ့အတွက်အခုပဲစီရင်ပေးသွင်းဖို့ထပ်မံဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာသင်တန်းတက်ရောက်လို့တဲ့သင်တန်းသားများအနေနဲ့ရှောက်ပေါက်ကနေတဆင့်နာမည်ဖုန်းနံပါတ်ပေးပြီးစီရင်သွင်းနိုင်တယ်လို့3994319308ကိုဆက်သွယ်ရေးလဲစီရင်ပေးသွင်းနိုင်ပါတယ်ခင်ဗျာသင်တန်းသားဥယေကန့်သက်ထားတာဖြစ်တဲ့အတွက်အခုပဲစီရင်ပေးသွင်းဖို့ဖိတ်ခေါ်လိုက်ရပါတယ်စောင်းတီးကြည့်ပေးလို့ကျေးဇူးတင်ပါတယ်ခင်ဗျာ